ကြားရတဲ့တည်င်းတွေကတော့ချက်သိန်းချဆရာတည်င်းတွေကြီးပဲမယောင်းနိုင်ကတော့တစ္ဆာဖောက်ခံလိုက်ရပြီပုံကန်ခံလိုက်ရပါပြီအခုထွက်လာတဲ့တည်င်းတွေရဆိုမယောင်းနိုင်လုံးဝကိုအခြေအနေမဟန်တော့ဘူးအခုလိုင်းပေါ်မှာပုတ်လို့ရိုက်နေတဲ့တည်င်းကနော်မန္တလေးကမြန်မာနိုင်ငံရဲသက်ဖွဲ့တစ်ခုစုံလက်နဲ့ချပြီးတော့နော်မယောင်းနိုင်ကိုဆန္ဒပြပုံကန်နေတယ်ဆိုတဲ့တည်င်းပါတမိုင်းမှာဒီလိုတကားမှမရှိဘူးပါဘူးမြန်မာနိုင်ငံရဲ့တပ်ဖွဲ့တစ်ခုလုံးကမယုံနိုင်ကိုပုံကန်နေဆိုတာရှားမှရှားပါရဲတပ်ဖွဲ့တွေအနေနဲ့လေသူတို့ရဲ့မိသားစုတွေနော်အကြက်ကန်ခံရမှာနော်မယုံနိုင်ကတပ်ပစ်မှာဆိုးတဲ့အတွက်သူတို့တွေတကားမှဒီလိုမျိုးတိုက်ရင်လိုက်နော်အလုံးအရင်ကြီးမပုံကန်ဘူးပါဘူးဒါပေမဲ့နော်အခုတကားမှမြောက်ပိုင်းကြီးတော်သုံးဖွဲ့ကလာပြင်းနေမှာနောက်ဆုံးတိုက်ပွဲနော်ဒီဒီချင်းညာလိုက်တဲ့အတွက်နော်တနင်္ဂနွေလုံးတနင်္ဂနွေလုံးเนี่ยติดีมาเลยเนาะอခုဆိုရင်လေကြားပြည်နေမှာเนาะဒီနေ့မနေ့ပဲလက်နဲ့ခြားတော်တယ်စစ်သား15ရောက်เนาะနေရာဒေသအသေးသေးမှာတနေ့ကိုရာချီလက်နဲ့တွေခြားနေတဲ့ခါကြတော့ရောင်းငါရေးသက်ဖွဲ့အနေနဲ့လေအားရတက်လာပြီးတော့အခုလိုဒီလိုမျိုးဆုံးဖြတ်ချက်ကိုလုတ်လိုက်တယ်လို့ဆိုပါတယ်မယောင်းလိုက်အနေနဲ့လေရေးထောင်တောင်းချီဆန္ဒပြနေတဲ့တော့ဘာမှလုတ်မရလို့เนาะအကန်းကအကန်းပြင်တော်မထွက်ရေးဘူးလို့ပြောနေကြပါပြီ။တကယ်ကိုအရန်ကြောက်နေပါပြီ။မြောင်းလည်းရဲ့အခြေအနေကနော်အကြက်တန်ခံလိုက်ရပါပြီ။ကျွန်တော်ရဲ့အောင်ဝဲကြီးကတော့မကြခင်ရောက်လာပါတော့မယ်။အားလုံးကိုကျေးဇူးတင်ပါတယ်။